မင်္ဂလာညချမ်းပါခင်ဗျာနေပြီးတော့မိုးလေဝသနဲ့ဇလာပြီးတာညွှန်ကြားမှုစီဌာနမှာ2023ခုနှစ်စက်တင်ဘာလ13ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့ညနေ6နာရီခွဲအချိန်တက်ထွက်ရရှိခဲ့တဲ့အမြင့်ဆုံးပူချိန်များမှာနေပြီးတော့မှာ30ဒီဂရီဆယ်စီယပ်86ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ31ဒီဂရီဆယ်စီယပ်88ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ34ဒီဂရီဆယ်စီယပ်93ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသကြိုးရုံမှာဖမ်းယူရရှိတဲ့ပုံအရကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တို့မှာတည့်ရတင့်အစ်မတင်ထူတန်နေပါတယ်မြန်မာနိုင်ငံပေါ်မှာလည်းတပြည်လုံးမှာတည့်ရတင့်အစ်မတင်ထူတန်နေတာကိုတွေ့ရပါတယ်မင်္ဂလာပင်လယ်အော်ချိန်တွေကတော့ဒီကနေ့မြန်မာစံတော်ချိန်စက္ကန့်30နာရီချိန်တင်ထွက်ကြများအရာမင်္ဂလာပင်လယ်အော်အနောက်မြောက်ပိုင်းနဲ့ရင်းနဲ့ဆက်စပ်လျက်ရှိတဲ့မင်္ဂလာပင်လယ်အော်အနောက်လယ်ပိုင်းတို့မှာဖြစ်ပေါ်နေတဲ့လီဗီးယားနဲ့ယမန်ဟာဆက်လက်တည်ရှိနေပါတယ်အဆိုပါလီဗီးယားနဲ့ယမန်ဟာပုံမအောက်ကောင်လာနိုင်ပြီနောက်36နာရီအတွင်းအိန္ဒိယနိုင်ငံအော်ဟီတပ်ပြည်နယ်တောင်ပိုင်းကမ်းခြေကိုဖြတ်ကျော်နိုင်တယ်လို့ခန့်မှန်းရပါတယ်။ကပလီပင်လယ်ပြင်နယ်မင်္ဂလာပင်လယ်အော်တို့မှာမုတ်တုံလေးအောက်ကောင်နေပါတယ်။မြန်မာပင်လယ်ပြင်မှာမြန်မာကမ်းရိုးတွေတခြားနယ်ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးတက်လေပြင်များကျရောက်ပြီးလှိုင်ကျဉ်နိုင်ပါတယ်။မိုးတက်လေပြင်ကျစဉ်ရေပြင်မြေပြင်လေးဟာတနအီကို35မိုင်မှမိုင်40အထိတိုက်ခတ်နိုင်ပါတယ်။လှိုင်မြင်မှာမြန်မာကမ်းရိုးတခြားနယ်ကမ်းလွန်ပင်လယ်ပြင်တို့မှာရှစ်ပေမှာ10ပေခန့်ရှိနိုင်ပါတယ်။မနေ့ပြန်မွန်တဲ့ချိန်ထိခမ်းမန်းချက်များအနေနဲ့ရတော့စကရိုင်းဒါကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးနဲ့ကယားပြည်နယ်တို့မှာနေရာစိစိနဲ့ကချင်ပြည်နယ်စကရိုင်းဒါကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနေပြည်တော်မန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံ့ပြားမိုးထစ်ချုံရွာပြည်ရခိုင်ပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာဒေသလိုက်နဲ့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးထပ်ပိုင်း၊မန္တလေးတိုင်းဒေသကြီး၊ရှမ်းပြည်နယ်နေပြည်တော်ပဲခူးတိုင်းဒေသကြီး၊အေရဝတီဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။နေပြည်တော်နဲ့ဤတွားဤတွဲနယ်ပြတ်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတစ်ချိန်တစ်ချိန်ထိချုံရပါမယ်။အနည်းဆုံးပူချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတွားဤတွဲမနေ့ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလဲမိုးတစ်ချိန်တစ်ချိန်ထစ်ချုံရပါမယ်အနည်းဆုံးပူချိန်မှာလဲ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ဤတွားဤတွဲမနေ့ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရပါမယ်အနည်းဆုံးပူချိန်မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခန့်မှန်းချက်အနည်းနဲ့ရတော့ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမိုးပုံနေပါမယ်။မြေရေကြီးချင်းတတိပေးချက်ဒီကနေ့မြန်မာစံတော်ချိန်နံနက်6:30အချိန်မှာမိုးလဲ15:30အချိန်တွင်တောင်ရင်မြေဟာမြောက်ဝတီမြို့မှာ6ပေခန့်မြင့်တက်ခဲ့ပါတယ်။အဆိုပါမြေဟာဒီကနေ့မြန်မာစံတော်ချိန်15:30နာရီအချိန်တိုက်ထွာကြရာရေမြို့ရဲ့စုံးရေမတ်အောင်4ပေခန့်မှာရောက်ရှိနေပြီးနောက်တစ်ရက်အတွင်းရေမြို့ရဲ့စုံးရေမတ်တို့ရောက်ရှိနိုင်ပါတယ်။တို့ဖြစ်ပါ၍မြောက်ရီမြို့နယ်အတွင်းရှိမြကန်အနီးနယ်မြေနေပိုင်းနေထိုင်သူများအနေဖြင့်အထူးသတိပြုနေထိုင်ကြပါရန်အကြံပြုအပ်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ